ကိုရတဲ့လူကတတိဖြစ်နေတော့ကို့အပေါ်မှာကိုချင်းမစားနိုင်ဘူးမချစ်နိုင်တဲ့မချစ်နိုင်ဘူးဆိုတော့လုပ်လို့မရဘူးလေယောက်ျားတော့မယူကျွန်တော်ဟိုစားဝယ်ရမှာပြင်ဟုတ်ကျွန်တော်ကတော့နေရမိသားစုဆိုတော့လေပို့ပြီးတော့ဆိုတော့ပေါ့နော်ဒီတခြားလူတွေနဲ့မတူနေရသူတွေရဲ့ character တစ်မျိုးဖြစ်နေတဲ့အတွက်ကြောင့်မလို့ရိုက်တယ်ဆိုလည်းပြောပါဦးဝက်စားတွေကလည်းတခါမှအဲ့လိုမျိုး cherry ဒါဝက်ဘူးလားတုံးဝထူးခြားပြီးတော့နော်ဝက်ဘူးဒီမင်္ဂလာဆောင်ဝက်စုံကိုချက်ဒီ designer ပေါ့နော် shine on နေပြီးတော့မှ cherry တဲ့ဒီ wedding တစုံလည်းဝေးရမယ်ဆိုတော့ဟာလို့စောစောစီဈေးဥပောက်တော့မှလာလို့သိရမှလာချင်းချင်အောင်လုပ်နေရလားတော့စဖြစ်တယ်ဒီလိုဝတ်တော့လေဟိုသူတို့သမီးဆိုပုံမှန်ဆိုစိတ်ကလေအဲ့လိုမျိုးမထင်ဘူးဆိုတော့သပင်ကလည်းလေးတယ်လေဝတ်စားကလည်းတော်တော်လေးတယ်ဆိုတော့အဲ့လိုယောက်ျားတော့မယူကျွန်တော်ဝတ်စားဝယ်ရမှာပြင်ဟုတ်ချဲအဲ့လိုလေတခန်းတနားကြီးတွေတော်တခန်းအောင်စိတ်ကူမြေတခန်းတနားကြီးတွေလောရတိတ်မကြိုက်ဘူးလူမျက်ခင်းပြင်လေးမှာရိုးရိုးလေးပဲရိုးရှင်းရှင်းလေးပဲပေါ့အဲ့လိုမျိုးပူကြိုက်ပါတယ်လူတခန်းတနားကြီးတွေဝယ်ရတာအရင်မကြိုက်စိတ်ကူကရိုးရှင်းရှင်းလေးပဲပေါ့နော်အဲတောင်တော့ချစ်ချစ်ခင်ခင်အဲ့လိုလှူမဲ့တက်မဲ့အဲရိုးရှင်းတဲ့ဘဝလေးကိုဖျက်ဆီးချင်တာပေါ့မျိုးပေါ့ဆိုဝယ်ရင်းနဲ့ပတ်သက်လို့တော့ဟိုပါပေါ့ဟိုရိုးရိုးရှင်းရှင်းလေးပဲတော့ဟုတ်တယ်အဲ့လိုလိုအရန်ဟိုတယ်အကောင်စားကြီးဒီမှာငှားပြီးအဲ့လိုမျိုးကြီးတိတ်မကြိုက်ရိုးရှင်းရှင်းလေးသွားတာပဲကြိုက်တယ်အဲ့လိုပေါ့အဓိကကိုကြားတဲ့ဒီကြီးစားကိုကြီးချစ်ပြီးတော့တမိုးထားဖို့ကအဓိကတော့အဲ့လိုအချီကရှိဘူးမရှိဘူးဆိုလေအဲ့လိုဘယ်လိုပြောရမလဲထားလဲဟိုရေးသားရှိရဆိုတော့နာမည်ပဲရှိရလေအဲ့လိုအချိန်မပေးနိုင်တော့သူတို့တက်လဲတိတ်ဆင်မပြေဘူးဆိုတော့ဒီလိုပါပဲနည်းနည်းစကားပြောပုံလောက်တော့လဲအဲ့လိုမျိုးထားတော့ထားခြင်းပါလေအဲအဲ့လိုမျိုးအဓိကတော့ကိုယ့်ဟာ easy လေးနဲ့ဒါဆက်တန်းတာပေါ့ဟုတ်တယ်အမှန်မှန်တော့အပြင်မှာအပြင် character ကကြတော့လေကိုယ့်ဘာသာကိုရိုးရှင်းရှင်းနေတယ်ပုံမှန်လည်းနေတယ်ဟိုအချိန်အဲ့လိုမျိုးအပြောပိုင်းလည်းတိတ်မကြိုက်ဘူးအဲ့တော့ဒါမဲ့အလိုင်းမမကတော့ဒီလိုဈေးဘက်ခဲနာပါညာကတော့အပြော့ပါအမှန်တော့လေလူတိုင်းမှာအခက်ခဲရှိရယ်ဆင်းရဲစရာရှိရယ်ဒါမဲ့ကိုယ်ဆင်းရဲစရာတွေမပြဘဲနဲ့ကိုကအမြဲတမ်းပြောနေတာဟိုကို့ post ကိုကြည့်ရနဲ့သူကဟိုအပူပဲမရှိတဲ့ post ပဲဖြစ်ချင်တယ်အဲကြောင့်တိတ်ပိတ်သက်တွေကိုခုနောက်ပိုင်းဆိုရင်ဟိုပေါ့ဆင်းရဲစရာတွေမပြီးတော့အဲ့လိုမျိုးဟုတ်ဆရီရဆန်နှုံးကြတာဘယ်လိုမျိုးလဲဟိုကြီးသားကိုဆန်နှုံးလားအဓိကကိုချင်းစာတရားရှိပြီးတော့ရေချင်းယောက်ျားတစ်ယောက်မှရှိတဲ့ရှိတိုက်တဲ့အရေးချင်းပေါ့မိမတယောက်ကိုလှုပ်ရှင်းနေတဲ့ရေးချင်းရှင်ရတယ်ပြောကို့ကိုလည်းတကယ်ချစ်ရမှာပေါ့နော်ဒီလောက်ပါပဲဟိုလိုအရန်ချမ်းသာမလို့ဘာလို့ချိန်သိမ်းဖြစ်နေလို့တတိနဲ့ယူတာအဲ့လိုမျိုးလည်းမဟုတ်ဘူးဘာလို့ဆိုတော့လူတယောက်ကကိုရတဲ့လူကတတိဖြစ်နေတော့ကို့အပေါ်မှာကိုချင်းမစားနိုင်ဘူးမချစ်နိုင်တဲ့မချစ်နိုင်ဘူးဆိုတော့ဘာလို့လုပ်လို့မရဘူးလေအဲ့တော့ကို့ကလည်းချစ်ရမယ်သူကလည်းချစ်ရမယ်ကိုချင်းစာတရားစိတ်ရင်းခံရှိရတဲ့သူရလေကောင်းလေပါပေါ့ကောင်းလေပါဟိုဒီကတော့ကို့မိသားစုကိုလည်းဟိုဟုတ်တယ်မိသားစုနဲ့ပြီးတော့ကျွန်တော်ကတော့နေရမိသားစုဆိုတော့လေပို့ပြီးတော့ဆိုတော့ပေါ့နော်ဒီတခြားလူတွေနဲ့မတူနေရသူတွေရဲ့ character တစ်မျိုးဖြစ်နေတဲ့အတွက်ကြောင့်မလို့အဲ့လိုပေါ့နည်းနည်းနားလည်ပေးနိုင်တဲ့နည်းပုံမှန်လေးနဲ့နေတတ်တဲ့ type ကိုနည်းနည်းကြိုက်တဲ့သူနဲ့မှအဆင်ပြေမှာပေါ့ဟုတ်ကဲ့